ขะเหมียวรู้หลูမျိုးรู้ตอกๆเลยสอป่ะจิ๊ดไล่ยิชินุจิ๊ดไล่ซะมาจม้ารู้อ่ะดีดุขข์ยောက်นี่แหละหลูမျိုးไม่กุญญีอ่ะแหละเปลี่ยนแห่อ่ะมั้ยอดุรู้တော့ชินุจิ๊ดตาก็ไปขันไล่จิ๊ดไล่ฉันน่ะรู้อะคู่แจกกูนี่ล่ะတော့ตะไฟสัตว์ก็บ่ครับอ๋อตะไฟสุดาก็กันจม้าป่ะ ဒီဆက်လန်းအနေထားကတော့ဒီကံကျမ်းနဲ့ပတ်သက်လို့အဲအကြောင်းရကိုမတူဘူးတော့ကျွန်တော်ရက်ပြီးနေပါတယ်ဗျာဗာထွက်အကအကအကနေဘာမှမဖြစ်ဘူးเนาะနင်မတူဘူးခင်ဗျာဘာတူဘူးဘာတူလေတဲ့နောက်ခွားခွားလေးကို ถ้าผิดกันเนี่ยตะกาอุ่นน่ะอย่าเสียไม่ရှိတော့ဘူးအမခင်ဗျားတို့ပြောနေတယ်ကြောက်တယ်အဲ့လိုသွားဗျာသွားကြလို့ပြောနေမလားသွားတိုက်ကိုပြန်ကြောက်ပါဘာလဲဟုတ်ဟုတ်အော်တော့ဟုတ်ကဲ့ပြီတော့မတက်တက်လက်ပေါ်နေရောက်တယ် ဒီတော့စုနဲ့ကစပြီးကျွန်တော်တို့ကရင်လူမျိုးသာမကမြန်မာနိုင်ငံမှာမြစ်တင်းနေထိုင်ကြတယ်တိုင်းသားတွေအားလုံးတဦးနဲ့တူယုံကြည်စိတ်ချစွာအာကျွန်တော်တို့လူချင်းနဲ့စစ်မှန်တဲ့ထာဝရငြိမ်းချမ်းရေးအမြန်ဆုံးဟိုရရှိပါစေလို့ကျွန်တော်တို့အဖွဲ့သူအဖွဲ့သားအာတဖိတ်အဖွဲ့သူအဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်